Anime with ဗနီးဖြစ်အပိုင်း6ရဲ့ရိုက်ကွင်းနောက်ွယ်ကပယန်းပရာနဲ့ပျော်စရာမြင်ကွင်းကျယ်များဖြစ်ပါတယ်။အသက်30နာကပ်နေပြီဖြစ်ပေမဲ့ရိုက်ကွင်းပေါ်မှာ3နှစ်သားလေးလိုစိုးပေပြီးအင်ဂျင်နီယာစွမ်းရည်တွေပြည့်နေတဲ့မင်းသမီးတစ်ယောက်ကိုအားလုံးကဝိုင်းစားနောက်ခဲ့ကြပါတယ်။တီငိမ့်ငိမ့်ရိုက်ရမယ့်အခန်းတစ်ခုမှာတရုတ်ဆောင်တဦးရဲ့ဗိုက်စာလိုမြည်တဲ့အတန်ကအတန်ဖန်းဆက်ထဲကြဲကြဲလောင်လောင်ဝင်သွားခဲ့လို့ရိုက်ကွင်းတစ်ခုလုံးရေမောခဲ့ကြရပါတယ်။ဇလန်းတွေကကောင်မလေးတွေရဲ့ဆက်ဆံရေးအပေါ်မူတည်ပြီးဒါငါမိမဆိုပြီးအချင်းချင်းလူကဆနောက်နေကြသလိုအပြင်ကလူတွေသိရင်စိတ်ဆိုးကုန်ဦးမယ်ဆိုပြီးဆနောက်ခဲ့ကြပါတယ်အပြင်ဘက်ရိုက်ကွင်းတွေကအရန်ပူပြင်းတာကြောင့်တရုတ်ဆောင်တွေဟာကင်မရာနားမခိုခင်အထိနေရောင်အောက်မှာချွေးတပြိုက်ပြိုက်ဖြစ်ခဲ့ရပါတယ်သူတို့ရဲ့หนีရဲနေတဲ့အသားအရည်ဟာမိတ်ကပ်ကြောင့်မဟုတ်ပဲတရားရာခုံလုံးနေလောင်ထားတဲ့အသားအရည်အစ်စ်ဖြစ်ပြီးဒီရိုက်ကွင်းမှာရှင်သန်ဖို့နေလောင်ကားခတ်ရင်အကောင်းစားတွေလိုတယ်လို့ညှဉ်းညူခဲ့ကြပါတယ်ခန္ဓာကိုယ်ရောညံပါသုံးရတဲ့အဖွဲလိုက်ရေခတ်ကစားနည်းကိုကစားခဲ့ကြပြီးအမောဆုံးနဲ့အပျော်ဆုံးဂိမ်းတစ်ခုဖြစ်ခဲ့ပါတယ်ကြိုးဆိုင်တွေစက်ပစ္စည်းတွေမသုံးဘဲလေထဲမြောက်သွားတဲ့ပုံစံစပိန်ကိုအားကုန်နေရတဲ့ပုံစံတွေရဖို့တရုတ်ဆောင်တွေဟာခန္ဓာကိုယ်ကိုအပေါ်အောက်ကိုယ်တိုင်အပြင်းထန်လှုပ်ရှားပြီးမျက်နှာအမူအရာပါအားဆိုင်တရုတ်ဆောင်ခဲ့ကြရပါတယ်ရိုက်ကွင်းသားချိန်မှာအပျော်တမ်းအကပြိုင်ပွဲတွေလုပ်ခဲ့ကြပြီးဘသူကတကယ်ဆွဲဆောင်မှုရှိကနိုင်လဲဘသူကတော့ကလိုက်ရင်ဟာသားဖြစ်သွားလဲဆိုတာနှိုင်းရှင်ပြီးပျော်ခဲ့ကြပါတယ်ဇလန်းထဲမှာစကားနေပြီးတည်ငြိမ်ရတဲ့ဇက်ကောင်တွေတောင်ကင်မရာပိတ်လိုက်တဲ့အချိန်မှာတော့ဇက်ကောင်စရိုက်ကိုမေ့ပစ်ပြီးအကတွေပြက်လုံးတွေထဲမှာအပြည့်အပြင်းပါဝင်ဆင်နွှဲခဲ့ကြပါတယ်ဒီအပိုင်းရဲ့နောက်ွယ်မှာတော့ပူပြင်းတဲ့ရာသီဥတုရှိနေပေမဲ့တရုတ်ဆောင်တွေနဲ့အဖွဲ့သားတွေရဲ့တက်ကြွမှုရင်းနှီးမှုတွေကြောင့်ရိုက်ကွင်းတစ်ခုလုံးဆိုပြပျော်ရွှင်စရာစွမ်းရည်တွေနဲ့ပြည့်နှက်နေခဲ့တာကိုတွေ့ရမှာဖြစ်ပါတယ်။နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုလည်းပြောပြပေးသွားမှာဖြစ်လို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။